အားလုံးပဲမင်္ဂလာပါ David Pure Tech Education YouTube Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့ကျွန်တော်ဇွန်အကောက်ဖွင့်တဲ့နည်းကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်အဆုံးထိကြည့်ပေးဖို့လည်းမျှော်လင့်ပါတယ်ဒါဆိုတော့ကျွန်တော်စလိုက်ကြအောင်ဗျအားလုံးပဲမင်္ဂလာပါကျွန်တော်နာမည် David Pure ကိုခေါ်ပါတယ်ဟုတ်ပြီကျွန်တော်ဒီနေ့ပြောပြမယ်ကျွန်တော် Zoom install လုပ်တဲ့နည်းကျွန်တော် Zoom ကိုဘယ်လိုsign up လုပ်လဲဆိုတဲ့ဟာလေးကျွန်တော်စလိုက်ကြရပေါ့ဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်အရင်ဆုံး Zoom install လုပ်မယ်ပေါ့နော်ဟုတ်ပြီကျွန်တော် Zoom install လုပ်ဖို့အတွက်ကျွန်တော် browser လေးကိုဖွင့်လိုက်မယ်ကျွန်တော် browser ဖွင့်လိုက်တဲ့အချိန်ကျရင်ကျွန်တော်ဒီနေရာမှာ Zoom app for PC ဆိုပြီးရှာပေးပါကျွန်တော်ရှာလိုက်တဲ့အချိန်ကျရင်ကျွန်တော်ဒီနေရာမှာပေါ့နော် zoom.us download center Zoom ဆိုပြီးမှရှိနေမယ်ပေါ့နော်အဲ့လေးကိုကျွန်တော်ဒါလေးကိုပဲနှိပ်ပြပါလို့ဆိုတော့သူက official website ဖြစ်တဲ့အတွက်ကြောင့်ပါဟုတ်ပြီအဲ့ဒါလေးနှိပ်လိုက်လည်းပဲသူကကျွန်တော်တို့ website လေးရောက်သွားပါလိမ့်မယ်ကျွန်တော် website ဆိုတဲ့ရောက်သွားတဲ့နေရာမှာ Zoom desktop client ဆိုတဲ့ဟာမှာကျွန်တော်ဒီနေရာမှာ 64-bit ဆိုတဲ့ဟာလေးကိုကျွန်တော်က 64-bit Windows 10 64-bit သမားတွေကဒါလေးကိုဆွဲပေးပါ Windows 11 သမားကျတော့အကုန်လုံးက Windows 11 သုံးတဲ့ user တွေကမှ 64-bit ဖြစ်တဲ့အတွက်ကျွန်တော်တို့ကဒါကိုစိုးရိမ်ကြမလို့ပါဘူးကျွန်တော် 64-bit သမားတွေကလည်း 32-bit ကိုဆွဲလို့ရတယ်ပေါ့နော်ဒါကတော့ကျွန်တော်ကိစ္စမရှိဘူးဒါပေမဲ့ 32-bit base လောက်ထားတဲ့ဒီ Windows တွေဆိုရင်တော့ကျွန်တော် 64-bit ကိုသွားလို့ဆွဲလို့မရဘူးเนาะအဲ့ဒီအချိန်မျိုးကျရင်ကျွန်တော်တို့ကဒီ 32-bit ဆိုတဲ့ဟာလေးပဲဆွဲပေးပါဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်ကတော့ဆွဲပြီးသားမလို့ကျွန်တော်မပြတော့ဘူးဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်ဒီနေရာမှာ download ဆွဲပြီးသားတယ်ဆိုရင်ကျွန်တော်တို့ကဒီ download တွေကိုဝင်ပါ download တွေဝင် this PC တဲ့ကျွန်တော် download တွေဝင်ပါဝင်တဲ့အချိန်ကျကျွန်တော်ဒီနေရာမှာ Zoom installer full ဆိုပြီးဒီမှာတွေ့ပါလိမ့်မယ်အဲ့ဒါလေးကိုကျွန်တော် install လုပ်ဖို့အတွက်ဆိုရင်ဒါလေးကိုကျွန်တော် double click ပေးအောင်ပါပဲကျွန်တော် double click ပေးလိုက်မယ်ဆိုရင်သူက box လေးနဲ့ကြာလာပြီတွေ့ရလိမ့်မယ်ပေါ့နော် initialize ဆိုပြီးတွေ့ရလိမ့်မယ်အဲ့ဟာလေးပြီးသွားပြီဆိုတာနဲ့သူကကျွန်တော်တို့ကို that installation was successful ဆိုပြီးသူ box လေးကြာလာပါလိမ့်မယ် Zoom application မှာတခါလေးပွင့်လာပြီးတော့ပေါ့နော်အဲ့ဒါလေးပါကြာလာတဲ့အချိန်ကျရင်သူကကျွန်တော်ဟို Zoom application ကျွန်တော်ဒီလိုမျိုး desktop ကိုရောက်နေလိုက်မှာမဟုတ်ပါဘူးကျွန်တော်တကယ်လို့ရောက်ချင်တယ်ဒီပုံမှာထားချင်တယ်ဆိုရင်ကျွန်တော်ဒီ Zoom နဲ့Zoom လောက်ဖြစ်တယ်ကျွန်တော် Windows ရဲ့ stat ကိုသွား Windows stat ကိုသွား Windows stat ထဲမှာကျွန်တော်ကZoom ဆိုတဲ့ဟာလေးကိုရိုက်ရှာလိုက်ZOOM Zoom ဆိုတဲ့ဟာလေးကိုရိုက်ရှာလိုက် Zoom ဆိုတဲ့ရိုက်ရှာပြီးတော့ကျွန်တော်တို့ကဒီနေရာမှာ open file location ဆိုတဲ့ဟာလေးတွေ့ရလိမ့်မယ်တကယ်လို့မတွေ့ရဘူးဆိုရင်ကျွန်တော်ဒီပေါ် right click ထောက်ပြီးဒီနေရာမှာ open file location ရှိတယ်ပေါ့နော်open file location ကိုဖွင့်လိုက်ကျွန်တော်သူက Zoom application shortcut ရှိတဲ့နေရာကိုပြပါလိမ့်မယ်ဒီမှာပေါ့နော် Zoom ဒီမှာ type က shortcut ဆိုပြီးဒီမှာပေါ့နော်အဲ့ဒါလေးကိုကျွန်တော် Zoom ဒီ icon လေးပေါ်ကျွန်တော် right click ထောက်လိုက် right click ထောက်ပြီးကျွန်တော် show more option ဆိုတဲ့ဟာလေးမှာကျွန်တော်က send to ဆိုတဲ့ဟာလေးပေါ့နော် send to ဆိုတဲ့ဟာလေးရှိမယ် desktop ဆိုတဲ့ဟာလေးနှိပ်လိုက်မယ်ကျွန်တော်ဒီ desktop ပေါ်ကိုသူရောက်လာပါလိမ့်မယ်ကျွန်တော် Windows 10မှာကျတော့ကျွန်တော်ခုနကလို show more option ဆိုတဲ့ဟာပေါ်လိုက်မှာမဟုတ်ဘူးပေါ့နော် Windows 10သမားတွေကကျွန်တော်ဒီလိုမျိုး10မျိုးပေါ်လိုက်မယ်အဲ့ဒီမှာ send to ဆိုတဲ့ဟာလေးကိုရှာပေးပါဟုတ်ပြီ send to ဆိုတဲ့နေရာမှာကျွန်တော် desktop create shortcut ကိုနှိပ်လိုက်ရင်တော့ဒါကျွန်တော် desktop ပေါ်တစ်ခါလေးတင်ရောက်သွားပါလိမ့်မယ်ဟုတ်ပြီအဲဆိုတော့ကျွန်တော်ဒါက shortcut လေးပြီးပြီ install လုပ်တဲ့နည်းလေးတော့ပြောပြပြီးသွားပြီဆိုတော့ကျွန်တော်ဘယ်လိုမျိုး sign up လုပ်လဲဆိုတာဒီတော့တွားကြအောင်ဟုတ်ပြီကျွန်တော် sign up လုပ်ဖို့အတွက်ဆိုရင်ကျွန်တော် Zoom application ကိုပြန်ဖွင့်လိုက်ပါ Zoom application ဖွင့်ပြီးတဲ့အချိန်မှာကျွန်တော်တို့ဒီညမှာ sign in ဆိုတဲ့ဟာလေးနှိပ်ပြီးပါ sign in ဆိုတဲ့ဟာနှိပ်ပြီးသွားရင်တော့ဒီမှာကျွန်တော်တွေ့ရလိမ့်မယ်ပေါ့နော် enter your email enter your password ဆိုတဲ့နေရာမှာ enter email ကတော့ကျွန်တော် Zoom အခု sign up လုပ်မယ့်နေရာမှာထည့်ခဲ့မယ် email လေးကိုထည့်ကျွန်တော်ဇီး sign up မှာထည့်ခဲ့တဲ့ကျွန်တော် password လေးကိုထည့်ပြီးတော့ sign in လုပ်လိုက်တာ Zoom ကိုကျွန်တော်စပြီးသုံးလို့ရပြီကျွန်တော်ဒါလေးကို sign up လုပ်တဲ့နည်းကိုကျွန်တော်ဆက်ပြီးတွားရအောင်ဟုတ်ပြီကျွန်တော်ဒီနေရာမှာ sign up ဆိုတဲ့ဟာလေးနှိပ်လိုက်ရင်သူကကျွန်တော်ဒီ website ထဲသူတန်းပြီးတော့သူရောက်သွားပါလိမ့်မယ်ဒီလိုမျိုးပေါ့နော်တခါလေးရောက်သွားလာလို့ဒီလိုမျိုးပေါ်လာပါလိမ့်မယ်ပေါ်လာချိန်နဲ့ကျွန်တော်ဒီနေရာမှာသူမွေးနေ့တောင်းလိုက်မယ်ပေါ့နော်ကျွန်တော်မွေးနေ့ဆိုတဲ့နေရာမှာကျွန်တော်တို့ကကျွန်တော်တို့ရဲ့မွေးနေ့ဖြစ်တဲ့ဥပမာဘယ်လိုလဲဆိုတော့သူက16နှစ်အထက်ပဲကျွန်တော်တို့လုပ်လို့ရပါတယ်16နှစ်အထက်ပဲကျွန်တော် design Zoom ကို sign up လုပ်လို့ရတယ်ကျွန်တော်16နှစ်အောက်တွေကကျွန်တော် Zoom ကို sign up လုပ်လို့မရပါဘူးကျွန်တော်ဘယ်ဟာနဲ့တူလဲဆိုတော့ကျွန်တော် Facebook လို့လုပ်ပဲပေါ့နော်ဟုတ်ပြီကျွန်တော်အဲ့ဒါလေးကိုကျွန်တော်အဲ့ဒါလေးသတိထားပေးပါတကယ်လို့ဖွင့်တယ်ဆိုရင်ပေါ့နော်တခါလေးကျရင်ကျွန်တော်Zoom တွေကဖွင့်လို့မရဘူးဆိုပြီးတော့ပြောကြတယ်ပေါ့နော်ဒါကတော့ကျွန်တော်ဘာဖြစ်လဲဆိုတော့အဲ့16နှစ်အောက်ဖြစ်နေတဲ့အတွက်ကြောင့်ပါဟုတ်ပြီကျွန်တော်မွေးနေ့ကိုရွေးလိုက်မယ်ရွေးပြီးသားတဲ့အချိန်တိုင်းကျွန်တော်ဒီနေရာမှာ continue မှာသူအပြရအောင်ဖြစ်သွားနိုင်မယ်အဲ့ဒါလို့ကျွန်တော် continue ကိုနှိပ်လိုက်ပါ continue ကိုနှိပ်ပြီးလိုက်ရင်တော့သူကကျွန်တော် email address တောင်းပါလိမ့်မယ်ကျွန်တော်တို့ဒီခုနကပြော enter your email ဆိုတဲ့နေရာမှာသုံးမယ်ကျွန်တော်တကယ် email ကိုထည့်ပေးပါကျွန်တော်အဓိကသုံးမယ့် email လေးထည့်ပေးပါဟုတ်ပြီထည့်ပေးသွားရင်ကျွန်တော် sign up ဆိုတာလေးနှိပ်လိုက်sign up ဆိုတာနှိပ်ပြီးသွားရင်ဆိုရင်သူကကျွန်တော်တို့ကို activation email ကိုပို့ပါလိမ့်မယ်ကျွန်တော်တို့စီကိုနော် activation email ကိုပို့မယ်ဆိုရင်ကျွန်တော်တို့ကဒီမှာ open gmail ဆိုတာလေးနှိပ်လိုက်ရင်ကျွန်တော်ကဒီလိုတွေ့ရလိမ့်မယ်ကျွန်တော်ဒီနေရာမှာ Zoom please activate your account ဆိုလို့တွေ့ရလိမ့်မယ်အဲ့ဒါလေးကျွန်တော်တစ်ချက်နှိပ်လိုက်
နှိပ်ပြီးသွားရင်ကျွန်တော်တို့ကဒီလိုဝင်သွားပြီ activate account ဆိုတဲ့ဟာတွေ့ရလိမ့်မယ် activate account ဆိုတဲ့ဟာလေးနှိပ်ပြီးပါနှိပ်လိုက်ရင်သူကတော့ကျွန်တော်ခုနကတော့ဝင်ထားတဲ့ zone လေးကိုသူတခါလေးတန်းဝင်သွားပါလိမ့်မယ်အဲ့ဒီမှာသူကတော့ပထမဆုံးအနေနဲ့ကျွန်တော်နာမည်တွေတောင်းမယ်ပြီးတော့ password တောင်းမယ်ပေါ့နော်ဒီမှာကျွန်တော်နာမည်ထည့်ပြီးပါကျွန်တော်နာမည်ကအင်္ဂလိပ်လိုမျိုးပဲဖြစ်ဖြစ်ဟုတ်ပြီနာမည်ဖြစ်ပြီးသွားပြီပေါ့နော်နာမည်ဖြစ်ပြီးသွားရင်ကျွန်တော်ဒီနေရာမှာသတိထားမှာပါလဲဆိုတော့ password ဆိုတဲ့နေရာမှာကကျွန်တော်ဒီနေရာမှာပေါ့နော် have at least 8 characters ပေါ့နော်ဒီမှာကျွန်တော်အနည်းဆုံး8လုံးစကားလုံး8လုံးထည့်ပေးရမယ်အဲ့တော့စကားလုံး8လုံးမှာသူကဘာလဲဆိုတော့အနည်းဆုံးတစ်လုံးက ABCD တည်းပါပေးရမယ်အဲ့ဒီထဲမှာအနည်းဆုံးတစ်လုံးကကျွန်တော်နံပါတ်ပါပေးရမယ်ပြီးတော့အဲ့ဒီထဲမှာတော့အကြီးစက်ကလုံးအသေးစက်ကလုံးနှစ်ခုလုံးပါပေးရမယ်ပေါ့နော်အဲ့လေကျွန်တော်တို့အဲ့ဒါလေးဖြည့်ပေးရမယ်ဟုတ်ပြီကျွန်တော် password ဖြည့်ပြီးသွားပြီဆိုရင်ကျွန်တော်တို့က confirm တောင်းပါတယ်အဲ့ confirm ဆိုတဲ့နေရာမှာသူကကျွန်တော်ဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ရဲ့ခုနကတော့ရှိခဲ့ဟုတ်ပြီအဲ့ဒါပြီးရင်တော့သူကဘာဖြစ်မလဲဆိုတော့ confirm password လေးဖြစ်ပြီး password လေးဖြစ်ပြီးသူကဘာမေးမလဲဆိုတော့ for educator ဆိုတဲ့ဟာလေးကိုသူမေးပါလိမ့်မယ်အဲ့ဒီမှာဆိုရင်ကျွန်တော် for educator ဆိုတဲ့ဟာမေးတဲ့အချိန်ကျရင်သူကဘာလဲဆိုတော့သူကအသက်16နှစ်အောက်ကလေးတွေကိုသူကတင်မာလားပေါ့နော်သူကကျွန်တော်စာတင်မာလားပေါ့သူမေးတာเนาะဒါကကျွန်တော်စာတင်တဲ့သမားတွေဆိုရင်လည်းဖြည့်ခြင်းဖြည့်ဒါမှမဟုတ်ကို personal meeting တွေသုံးချင်တယ်ဒီတိုင်းပဲကျွန်တော်စာတင်တဲ့သုံးတယ်ဒီတိုင်းပဲတော့ဘာမှဇရာမရှုပ်ချင်ဆိုတော့အမှန်ချင်းမပေးနဲ့ကျွန်တော် continue ကိုနှိပ်လိုက် continue နှိပ်ပြီးတော့ရင်တော့သူကဒါဆိုရင်ကျွန်တော် sign up တစ်ခါလေးလုပ်ပြီးသွားပြီလုပ်ပြီးသားအချိန်ကျရင်သူကတော့ကျွန်တော်ဒီနေရာမှာ email တွေပါတယ်ကျွန်တော်ထပ်ပြီးထည့်ခိုင်းတယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော် I'm not robot ဆိုတာလေးကိုနှိပ်ပြီးလိုက်အမှန်ချင်းဖြစ်သွားပြီကျွန်တော် skip this step ဆိုတဲ့ဟာလေးနှိပ်လိုက်ဒီမှာနှိပ်ပြီးသွားပြီဆိုရင်ဒါကတော့ကျွန်တော် zone account ဖွင့်လာပြီးသွားပါပြီဟုတ်ပြီနော်ဒါကကျွန်တော် zone account ဖွင့်ပြီးသွားပါပြီဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော် zone account ကိုဖွင့်ပြီးသွားပြီဆိုရင်ကျွန်တော်ဒီ zone မှာကျွန်တော်ပြန်ပြီးဝင်ပြပါမယ်ဟုတ်ပြီဒီညမှာခုနကကျွန်တော်ဖြည့်ခဲ့တဲ့ password ဟုတ်ပြီတော့အဲ့လိုဖြည့်ပြီးသွားပြီဆိုတော့ကျွန်တော် sign in ဝင်လိုက် sign in ဝင်ပြီးသွားပြီဆိုရင်ကျွန်တော်တို့ကတော့ကျွန်တော်ဒီနေရာမှာပထမဆုံးသုံးတယ်ဒီမျိုးပေါ်ချင်လဲပေါ်မယ်မပေါ်ချင်လဲမပေါ်ဘူးပေါ့နော်ဒါကတော့ကျွန်တော်သူက unusual login ဆိုပြီးတော့အဲ့လိုပေါ်တဲ့အတွက်ကြောင့်ပါဟုတ်ပြီအဲ့ဒါဆိုတော့အဲ့မှာကျွန်တော်တို့ရဲ့ဟိုဟာလဲဝင်ဗာလဲပို့ပါလိမ့်မယ်ပေါ့နော်ကျွန်တော်တို့ရဲ့ဒီဟိုဟာလဲကိုဒီ email တွေကိုသူပို့ပါလိမ့်မယ်ဒီမှာပေါ့နော်ဒီမှာပို့လာပြီဒီဟာလေးကိုပေါ့နော်သူပို့လာတဲ့ဒီ OTP လေးကိုဒါလေးကိုဖြည့်ပေးပါတော့ကျွန်တော်ဒီညမှာဒီ OTP ကတယောက်နဲ့တယောက်တူမှာမဟုတ်ဘူးเนาะဒါကကိုယ့်ကိုယ် OTP ချင်းနဲ့ဒါတူမှာမဟုတ်ဘူးသူကတော့ကျွန်တော်စီကို one time password ပို့တဲ့ဟာလေးပါဟုတ်ပြီအဲ့ဒီတော့ verify လုပ်ပါအဲ့ one time password ကိုကိုယ်တိုင်ပဲသိတာပါသူများအောင်မ share ပါနဲ့တကယ်လို့ကိုကမသုံးဘူးဆိုရင်ဒါတော့ကျွန်တော် security အတွက်ပါဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်ဒီညမှာဒါဆိုတော့ဇုံတော့ဖွင့်နေပြီးဆုံးသွားပါပြီဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်အဲ့ဒါဆိုတော့ကျွန်တော်ရဲ့YouTube channel ကိုလည်း like and subscribe လုပ်ဖို့တောင်းဆိုချင်ပါတယ်ဟုတ်ပြီအဲ့ဒါကျွန်တော်နောက်ဗီဒီယိုမှာတွေ့ကြရအောင်